ဗီဒီယိုအဆုံးသတ်တဲ့နေရာလေးပဲပြန်စတင်ပါတယ်ခင်ဗျာဒီနေ့ကတော့ကျွန်တော်တို့မရှင်မီးပဲလိုက်ပြီးလုံးมาဖြစ်ပါတယ်ကဲမရှင်ရောမြေပုံထဲမှာလိုက်ကြည့်ကြည့်လိုက်အောင်မရှင်ရောအများကြီးပါခင်ဗျာဒါတော့ဘာလို့ဒါတော့သိမလို့ခေါ့အဲဒါလုံးဒါမိုက်ပစနေတယ်ဒါလုံးโอเคเฮ้ยนี่นี่เนี่ยไม่อยู่ล่ะอยู่เด้เนี่ยบ่ถูกบ่ถูกบาดิชอบโยนลูกโยนนี่แหละเนาะบ่ดีตีแล้วเว้ยไปเนาะตีจาบ่ฮู้มัลกี้อ่ะตัวโหอเมียเนี่ยมัลกี้อ่ะปุ๊บโอเคมัลกี้อ่ะตัวเอ๊ะเอ๊ะยอเลยล่ะဟယ်လိုမလကီယပူလာဗျရောအလုံးဒီဒုတ်တန်ဒါဗိတ်လည်းမကြောက်လာဒုတ်တန်ဒါဗိတ်မကြောက်ရောငါမျက်မင်းတို့မျက်ခေါက်ချောင်းဆောက်ကလာဒုတ်တန်ဒါဗိတ်မကြောက်ငါမျက်ဆောက်ကအာဒီမလွင်ဒီကမင်းနဲ့ကံကံထိလိုက်တော့မင်းနဲ့ကံကံจ้าดาไปอูละดาเมจองนี่เปียวละมาน่ะฉะไปยายตีดิน่ะฉะไปยายลูเซยเอาลูตีดิงาเมนออกมาก็งาเมนออกมาก็โหวะฮะฮะยกตีตีมีรู้ขุดาขุดาก็ต้วยย่อละไม่ย่อละเลยตียาจี้ออกดีกองย่อตีอย่างที่ป่าวละอ้ายอมป่าวเลยป่าวเลยป่าวพี่ตีอย่างที่ป่าวเลยอมป่าวเลยพี่ဒီနောက်တော့ကျွန်တော်တို့ရောက်ရှိလာပါအဲရောဘေးသားကိုရောက်သွားကွာတကယ်ပြောတာကွာအားလိုက်ရယ်တယ်လီပို့ဆော့အားရောက် yes မိုက်ပါတယ်ကြောကြတက်ပါတယ်အဲ့ဒါပြောတာမင်းလည်းတက်ပါတယ်အကြောညာမကြည့်ခြင်းဘူfinally finally ပစနေရပါဒါလေးထပ်ဖောက်လာပါစပါရခုနရပဲရအောင်မို့ခုနချက်ပဲရခုနရဆိုရင်ရသည်ခုနချက်ပဲကဲတော့ယူလိုက်ပါကျွန်တော်ဒီတော့နေရမှာဒီတော့တဲ့ပါပဲတော့ကောက်လာလျှောက်ပါပဲ။နောက်တာပါ။ Yo happy new year TV ဘာလကရသွားကြည့်တော့ Yo yo ho ဟုတ်။ဟောကခဏငါပါခင်ဗျာ။ဟောမပြစ်ပါနဲ့ပြင်းမင်းမလကရသွားလိမ့်မယ်။ကဲတောင်းညမှာတော့မယ်ခင်ဗျာ။ကဲဥဝမနောက်တော့ကျွန်တော်ပြောတာကကျွန်တော်ဒီနေ့မရှင်မဲလို့ပဲလို့ပြောတာအဲအဲဆိုတော့မရှင်မဲလို့ဘီဒီဘီပုံကိုရှောင်းရောကဲမရှင်မရှင်ကြပါ යි ဒါကထားပါ යි မလုပ်ချင်ဘူးထားတော့တပါ යි တဲ့ဘင်းတည်တီဗီအလားတီဗီအလားတီဗီအခုလောမှာတီဗီတီဗီမလ်ကီယံအရင်သွားပါငါလောမလ်ကီယံမြန်မာလူသွားတော့ပါတီအတော့ဒီကာယူခဲ့တာလမ်းလျှောက်သွားပါပြီးရင်တော့ဒီကာယူခဲ့ဒီဘဝသွားပါ
เออจะนอนมีปูอยู่นะแล้วเนี่ยตัวมันลุกเต็มมีห้องใหม่มาเมื่อกี้ตัวมาวัดตัวมันเนี่ยในเสาตัวเล็กพี่ในตัวกันเพย์เอาเพย์กันลูกจ้าหนึ่งงาลูกหลงไม่รู้เลยต้องดำมึงงาลูกหลงลูกจ้าเพย์เชี่ยเลยมันตีหัวเพย์อะไรทั้งตัวไงบ้างเนี่ยอยู่ไปเลยไปเลยตีวิโยตีวิเบียกงเลยอยู่เบียกงเลยตีวิเลยตีวิเลยงาลูกลูกด่าตุ๊กตุ๊กด่าบุงาลูกด่าเลยดูคนงาคามุสกี้ลาจวนนะตีวิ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 งาคายเนี่ยว่าตีมันตีคาเรียทอลุมียาวลำดีทอลุมียาละคาเรเดี๋ยวไปเลยไปเลยพี่ไว้ละเอาแต่เล่าดีกว่าลูกสาวโอ้ดีกว่าเดี๋ยวทำมาลาสกูเฮ้ตัวมันเนี่ยแล้วมันเปล่าคดีว่าHello Hello มาเลยไม่ตีออกถ้าสนับไม่เชื่อก็เลิกทีไอ้เวลาพี่อ่ะบายอลาวิลาวิลาวิตีวิตีมิงงายะละสามิมีรูปเขาได้เช่นพี่อ่ะมั้ยไม่ชอบพี่ลุเมียชอบพี่ลุเมียหมดดีเอมีอะไรชีตได้มาสิเนาะนาทีสามีสั่งอาจจะชีตเลยงอหลีลาไปมุกต้องดองตัดเลยโอ้ยาบีตายตายมีชีไล่ดูดูเล็บใส่ยาเลยเกตายเลยที่เอาไปดูเล็บใส่ยาเลยเกตายเลยตายเลยตายเลยปลุกเลยเขาบูลาอะไรไปละเก๋จันโอ้รู้ดีมีวิดีโอมาโน่จันโอ้มาเสียอะไรตัวอยากคุณเสียชีวาอีกเบี้ย
ပါလေကျွန်တော်ဒီနေ့380ရှိတဲ့အတွက်ကျွန်တော်နောက်ဆုံးလုပ်ပြပါရင်တော့ဒီတစ်မျိုးလုံးရဲ့ညင်းလုံးတော်ရှိတဲ့တိုင်ပေါ်တက်ပြီးတော့ကျွန်တော်အားလုံးကိုလေးထီးနဲ့ခုံချပြချင်ပါတယ်ခင်ဗျာအញ្ញူရေကားခုပါလေခင်ဗျာရေကားခုပြီးတော့ဒီမြန်တိပါပါမယ်ခင်ဗျာလေးမြန်တိပါလေကျွန်တော်ဟိုဆိုပြီးမှမကြောက်ကြပါနဲ့တော့ကိုရေသေးပြီးသားပါကဲကျွန်တော်ကြားတယ်ဗျာဗီဒီယိုရှိမှာဆိုလို့ကျွန်တော်ဖြက်လန်နေရဘုံတော့ခါဆောက်တလွေစိကာချော်တယ်ဘင်းသားချော်တယ်စိကာဘင်းသားချော်တယ်တိချော်တယ်လူတယောက်နဲ့ယောက်တော့တိုက်ပြီးလိုက်တာတိအောင်ချော်ပြီအသေးပြအဲ့ဒါတိကဲကျွန်တော်တရားကိုဘသူအကွန်တက်မလဲဆိုတော့ဗါလေချင်းစုံအကွန်နဲ့တရားပေါ်ကျွန်တော်ကားနဲ့လမ်းတက်မှာဖြစ်ပါတယ်ခင်ဗျာချင်းစုံအကွန်ကဲကဲကျွန်တော်တို့အရောဒီနေ့မှာတော့လင်းတစ်ခုမှဖြစ်ပါတယ်ကဲအမြင့်ဆုံးထိရောက်သွားတော့ကပြန်ထွက်လို့ရမှာရမယ်ဟိုတီဗီမတီဗီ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 ငါ့ကိုမတိုက်ကြပါနဲ့ခင်ဗျာတော့ရေးစင်ကတော့မဟုတ်ဘူးအကျောစရာအင်းကြီးကဝင်လာတော့တိုက်တော့ဟိုဇူးကြီးတွေနေတဲ့အဖွဲအာဇူးကြီးနေတဲ့လမ်းပေါ့ရပြန်လို့ဆိုရင်ဟိုလီစစ်တပ်တွေမင်းများဝင်ပါတော့ကြားတယ်စစ်တပ်တွေဟိုမင်းများဇူးကြီးတွေနေတဲ့အဖွဲအတီဗီအပတီဗီအတီဗီဟာကာမင်းရရှိချိုးတော့မြန်ဇူးကြီးတွေနေတဲ့အဖွဲမလုံးမျိုးမှာဇူးကြီးနေတဲ့အဖွဲတစ်ဖွဲပဲရှိတယ်။မင်းကဘာလို့ပြင်လာလဲ။မင်းကဘာလို့ပြင်လာလဲ။နောက်တော့ရေကစေတော်လို့လည်းမဖမ်းတော့ဘူး။မလင်းမြန်လေးတခုလိုက်။ဟုတ်ပါဘူးလား။ကဲအရှိန်ပြင်းတယ်။ရှော့ရှော့ရှော့ပါလာဝင်မယ်လမ်းပြောင်းရစ်ကနဝင်တော့ပြီးကနေတာအဖီအဖီတမဟဲ့အဖီကြီးတမလာပြီရောအဖီကြီးတမလာပြီယောင်လင်းခိုးနေအဖီကြီးနဲ့ပြီးခါတာဘာလို့မမြတ်လို့တခုလင်းယောင်လင်းနေနေအဖီကြီးတမလာပြီမအဖီကြီးတမလာပြီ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 အဖီကြီးမအဘိဂိမဆော်ဘီငါကိုဆော်ဘီအဘိဂိမဆော်ဘီဆော်ဘီတုံးချက်နှစ်ချက်ပဲဒီပါပဲကဲကဘာအမြင်လုံးတိုက်ဖို့တော့ကျွန်တော်တို့ရှာပြီးတော့မှဖြစ်ပါတယ်ရှာအောင်မယ်ရှာရအောင်မယ်ကျေတော့မှဖြစ်ပါတယ်ကျွန်တော်ကျွန်တော်တို့ပတ်ကျွန်တော်တို့ရဲ့ကျွန်တော်တို့ယူမှာအမြင့်ဆုံးတိုက်ဖြစ်တဲ့တိုက်ရှိရနေရောရောင်းလာပါပြီခင်ဗျာ။လေးဘလူရရမလဲ။ဒီပေါ်နော်။ချုပ်တယ်ဟောလေးမြန်နဲ့ခုချက်ပါလား။ကဲကျွန်တော်တို့ဒါကျွန်တော်အမြင့်ဆုံးပေါ်တက်လာပြပါလေ။တက်တက်လေးဟော။လေးရမတက်ဘူး။အဲ့လောက်ပဲတက်လိုက်။ဆိုတော့ထွက်ပေါ့။ဟိုဆူကျေလေးပြောင်းသွားပြီကျွန်တော်လည်းအောက်ကိုပြန်ဆေးလာပါပြီဗျာရပ်ပြပတ်သွားလေးဟောသောင်းဟောကဲကျွန်တော်တို့ဒီဗီဒီယိုကတော်တော့အဆုံးတက်ပါခင်ဗျာ။ဘာလို့ဗီဒီယိုတော့ကျွန်တော်လည်းသူပြန်တွေ့ရပါမှာ